โอเคအားလုံးပဲမင်္ဂလာပါဒီတစ်ခေါက်မှာတော့เนาะ Adobe Illustrator နဲ့ပတ်သက်ပြီးတော့ bonus တစ်ခုအနေနဲ့အဲ Illustrator ထဲမှာတော်တော်များများ vector ပေါ့เนาะလုပ်ငန်းခွင်မှာလက်ရှိအဲအချိန်တိုအတွင်းမှာ vector ကောက်ချောင်းတစ်ခုဖန်တီးတာပေါ့ဆိုတော့ sketch ပုံစံတစ်ခုဆွဲလိုက်တယ်ကတ်တုန်းတစ်ခုကိုကစာအုပ်ပေါ်မှာဆွဲလိုက်တယ်ဒါကို scan ဖတ်ပြီးသွားလို့ရှိရင်အမြန်နီးနဲ့ပြန်ပြီးတော့ vector ထဲမှာ vector type ပေါ့ပြန်ပြီးတော့ drawing လုပ်တဲ့ဟာလေးကို bonus အနေနဲ့ပြောပေးစင်တာဖြစ်ပါတယ်အဲ့တော့ Adobe Illustrator ကိုဖွင့်ထားတယ် brush တွေပါပြီးတော့ပိတ်ထားတယ်ပေါ့เนาะဆိုတော့ထားပါအဲ့တော့ tools နဲ့ layer ပဲထားရတယ် control n နော် control n နဲ့အဲ document တစ်ခုယူလိုက်မယ် okay document တစ်ခုယူလိုက်ပြီးပြီးတော့လို့ရှင်တော့ကိုကဒီမှာကတော့လက်ရှိ online ပေါ်ကဒေါင်းနာတာပေါ့နော် Google ကဒေါင်းနာတဲ့အဲလိပ်ပုံလေးရှိတယ်ဒါလေးနဲ့နမူနာပြပေးတယ်ကိုကကိုဆွဲရတော့မဟုတ်ဘူးပေါ့နော်ဆိုတော့အဲ့ဒါကိုအခုဆွဲပြီးတော့အခုလိုမျိုးလေးချက်လိုက်တယ်ရှစ်ကီးကိုဖြီးဖြီးချက်လိုက်တယ်ပြီးတော့အဲ့ဒါကိုကိုက drawing ဒါအပြင်မှာကိုစာအုပ်ပေါ်မှာဆွဲရတာလို့ပဲစေကူးရထည့်လိုက်ပေါ့ဒါကိုကိုကကောက်ချောင်းပြန်ပြီးပေးတော့မယ်နံပါတ်1ကောက်ချောင်းပေးမယ်ပြီးရင် color ဖြည့်မယ်ပေါ့ဆိုတော့โอเคအဲ့တော့အဲ့လိုထည့်ပြီးသွားရင်သူ့ရဲ့ layer ကို lock ခတ်လိုက်တယ် lock ခတ်ပြီးတော့မှ layer အသေးယူပါပြီးတော့လို့ရှင် control plus နဲ့မြင်ခွင့်ကိုတခြားချဲ့ပြီးတော့ pan do နဲ့သုံးမယ် pan do သုံးတဲ့အခါမှာ face ကိုလုံးဝမသုံးဘူး stroke ကိုကြာတော့သူ့ရဲ့ line ကြောင်းကအနက်ရောင်ဖြစ်တဲ့တော့ကိုကထင်းထင်းရှားရှားဖြစ်ဖို့အတွက်အခုအဲဆိုင်ရံပေါ့ဆိုင်မိုးပဲရောင်လေးယူရပါကြည့်မယ်ပြီးတော့လို့ရှင်မြင်ခွင့်ကိုတခြားလေးချဲ့ပြီးတော့အခုဒီမျက်လုံးလေးကိုအရင်စာဆွဲမယ်ဆိုတော့ဒီအခုနီးရဘာတစ်ခုကောင်းလဲဆိုတော့ layer တစ်ထက်ချင်းညီသုံးစရာမလိုဘူးဆိုလို့ရဘယ်လိုလဲဆိုတော့မျက်လုံးဆိုရင်ဒါဆိုသူ့ရဲ့မျက်လုံးကတစ်ထက် layer တစ်ထက်ဒီ body ကတစ်ထက်ကိုယ်နောက်ဆုံးဟာတစ်ခုကတစ်ထက်ပေါ့နော်မျက်လုံးကတစ်ထက်အဲ့လိုမျိုး layer သုံးခုခွဲစရာမလိုဘူးမြင်သမျှကောက်ချောင်းတိုင်းကိုဖန်တီးရင်ရပြီဆိုတော့အခုမြင်နေတဲ့ကောက်ချောင်းလေးကိုစပြီးဆွဲမယ်အဝိုင်းနေစဆွဲတဲ့အခါမှာတော့ mouse ကို pan do နဲ့ click ချက်နှိပ်ပြီးဒီလိုမျိုးပြီးပြီးရောလုံးလို့မရဘူး mouse ကိုဖိပြီး intro မှာတဲ့အခုလိုလေးနည်းနည်းလေးဆွဲပြီးလိုက်နော်ဆွဲထုတ်ပြီးလိုက်ပြီးတော့မှအခုလိုလေးသွားပေးမယ်ဆိုတော့ဒါကတော့ pan do ကိုတေချာလေး train ရတဲ့သူတွေကတော့လွယ်ကူမှလို့တော့မျှော်လင့်ပါတယ်ဆိုတော့အခုဒါဒီမျက်လုံးတွေပြီးသွားပြီပြီးသွားတဲ့အခါမှာဘာလုပ်ရမလဲဆိုတော့နောက်တစ်ခုဆက်ပြီးဒီအတွင်းကမျက်စံတွေဆက်တဲ့အခါမှာဒီလိုမျိုးသွားပြီးထောက်လိုက်ရင်ပတ်လန်းကြောင်ကပေါင်းသွားနိုင်တယ်ဆိုတော့ဘာလုပ်ရမလဲဆိုတော့ V ကိုနှိပ်လိုက်အလွယ်ကူ shortcut key လေးတွေပြောပြပေးမယ် V ကိုနှိပ် move to ပေါ့လွတ်တဲ့နေရာကလေးနှိပ်ပြီးမှ pan do ကိုပြန်ယူပြီးလို့ရှိရင်နောက်တစ်ချိန်ပြန်ပြီးတော့ဆက်သွားမယ်ဒီထက်က eyeball တွေပေါ့နော် okay ဒါဆိုရင်ဒီမှာဆက်ပြီဆက်တဲ့အခါမှာ3ထားဖို့ကအခုဒီနီးကိုသုံးမယ်ဆိုလို့ရှိရင်ဒါလိုက်ဆက်ချင်တူးလေးကိုယူပြီးတော့ဒီကအမှန်မှန်ဒီလိုမဆက်သေးဘူးပေါ့နော်ဒီလိုလေးဆွဲလိုက်မဆက်တဲ့အနေထားအထိပြန်အပြင်ကိုဆွဲထုတ်လိုက်ပြီးတော့မှပြန်ပြီးကတ်လာမယ်အနီလိုင်းလေးပထမပတ်လန်းချောင်းရဲ့အနီလိုင်းမြင်ရတဲ့အထိပေါ့နော်သူပထမပတ်လန်းချောင်းအပေါ်တည်စီစီလေးထက်သွားတဲ့အထိကိုကဆွဲရမယ်ပထမပတ်လန်းချောင်းအဒီကောင်လေးအဲ့ဘော်ကိုကထက်သွားတဲ့အထိအခုလိုလေးဆွဲပြရမှာဖြစ်ပါတယ်ဟာနေလို့မရဘူးနော်ပို့သွားတာဘာမှမရှိဘူးတို့ပေမဲ့ဟာနေလို့မရဘူးဒီလိုလေးထက်ပေးတာပါပဲနော်အဲ့တော့ဒီနီးလေးနဲ့အခုလိုမျိုးဆွဲသွားမယ်အခုပြီးတော့လို့ရှိရင်သူ့ရဲ့အထဲတွေကဒီမျက်စံပုံစံလေးအတွက်လေအဲ့တော့ဒီအားကြတော့သူကအပေါ်ကသူ့ရဲ့ဒီ glossy ဖြစ်နေတဲ့နေရာလေးကအပေါ်မှာရှိတော့သူ့ကိုအရင်ဆွဲလိုက်မယ်နော်သူ့ကိုအရင်ဆွဲမယ်ပန်တူးကိုဆက်ရသုံးတဲ့အခါမှာတော့ကိုကလုံးဝကြီးညီရမယ်လှပမယ်ဆိုပြီးခေါင်းထဲမှာမထည့်တာနဲ့အဲ့ idea ကြီးဖယ်လိုက်နော်အဲ့တော့ဟို move to ကိုယူလို့တဲ့နေရာမှာကလေးနဲ့ပြီးမှသူက justify ပြန်လုပ်လို့ရတယ်အဲ့တော့ဒါကိုလက်ရှိမြင်ရတဲ့အနေအထားကြီးလုပ်တယ် move to you လွတ်တဲ့နေရာကလေးနဲ့နော် okay အဲ့တော့ဒီလိုပတ်လန်းချောင်းလေးတွေလှတာမလှတာတော့နောက်မှတစ်ခုပြန်ပြီးတော့ adjust ပြန်လုပ်မယ်ဒါကတော့ကိုလက်ရှိမြင်နေရတဲ့အနေအထားတိုင်းလုပ်တာအဲ့တော့သူ့ကိုသုံးဖို့အတွက်ကသတိထားမှာကပတ်လန်းချောင်းတစ်ခုနဲ့တစ်ခုကဆက်နေဖို့တော့လိုလိမ့်မယ်ဆိုတော့အခုဒါဆိုရင် control plus နဲ့အမြင်ကွင်းကိုချက်လိုက်မယ်နော်အဲ့တော့ဒီနှစ်ခုကတစ်ခုနဲ့တစ်ခုချက်တူကြနေမှရမှာနော် a dress legend 2ကိုယူပြီးတော့ဒီကောင်လေးကိုအပလန်းချောင်းပါဒီကောင်ဒီအပြင်ကိုအခုလိုလေးဆွဲထုတ်လိုက်ပြီးမှဒီပုံမှာရှိတဲ့ပလန်းချောင်းကိုသွားပြီးတင်ရပါဆိုတော့ဒါဆိုအပေါ်မှာရှိတဲ့ပလန်းချောင်းဘယ်မှာမှမသိနိုင်ဘူးအဲ့ဒါဘယ်မှာမြင်ရလဲဆိုတော့ view ထဲမှာရှိရဲသူက smart guide ပေါ့ smart guide လေးကိုဖွင့်ထားပြီးမှပေါ်မှာဆိုတော့အဲ့လိုမျိုးအပြင်လေးကိုဆွဲထုတ်လိုက်ပြီးမှဒီလိုလေးလာတင်ပြီဒါဆိုအနီလိုင်းလေးပေါ်သွားပြီပေါ်ပါအဲ့လိုမျိုးအဲ့ဒါမှတစ်ခုနဲ့တစ်ခုဆက်တာလို့ပြောတာနော်အဲ့တော့အဲ့လိုမျိုးဆက်နေရမယ်အခုပန်တူးယူပြီးပဲနေရာလေးတွေဆက်မယ်ဆိုတော့ဆွဲနေတဲ့နေရာမဆွဲဘူးစဆွဲတဲ့အခါမှာလေခုနအနီလိုင်းချောင်းလေးပေါ်မှာသူရဲ့တခြားပတ်လန်းချောင်းအနီလန်းချောင်းလေးပေါ်မှယူမယ်ပေါ့နော်โอเคအဲ့တော့ဒီနည်းလေးနဲ့အခုလိုဆွဲလိုက်ပြီ move to you လွတ်တဲ့နေရာကလေးနှိပ်နော်အဲ့တော့ဒီဟာကြတော့ तू ကအဲအခုလိုလေးဆွဲမယ်ပေါ့ထားပါတော့ဒီလိုလေးဆွဲလိုက်တယ်ဒါဆိုရင်ဒါပါဇက်အကွေးနေရာလေးပေါ့ဒီနှစ်ခုကထပ်တူကြမကြဆိုတာမသိနိုင်ဘူးနော်မသိနိုင်တာဖြစ်တဲ့အတွက် dress legend 2ကိုယူသူရဲ့ဒီလန်းချောင်းကိုယူနော်ပြီးတော့အပြင်လေးကိုအရင်ဆွဲထုတ်လိုက်ပြီးမှပြန်ပြီးကတ်လာပြီနော်အဲဒါမှ तू ကအနီဟိုဘက်ကအနီလန်းချောင်းလေးပေါ်မှ तू ကဆက်တာလို့တက်မှလို့ရမှာเนาะပြီးရင် move to you လွတ်တဲ့နေရာကလေးနှိပ်ပြီးမှနောက်ထပ်ဒ
ိုင်းကြောင်တစ်ခုကိုသွားမယ်အဲ့တော့ဒီနီးနဲ့တစ်ချက်လောက်ကြီးကြီးမယ်โอเคအဲ့တော့တစ်ခုနဲ့တစ်ခုဆက်မဲ့လမ်းကြောင်လေးအတိုင်းသွားမယ်ပေါ့နော်အဲ့တော့ဒါဆိုလို့ရှိရင်လည်းသူဒီတိုင်းလေးကွေးလိုက်တယ်ကွေးပြီးတော့အဲဒီတိုင်းလေးယူလာမယ်ဒါကသူ့ရဲ့ရှေ့ခြေောက်လေးပေါ့နော်โอเคဒီတိုင်းဆွဲလိုက်တယ်ဒါဆိုရင် move to you လွတ်တဲ့နေရာကလေးနှိပ်ဒီနှစ်ခုနေရာသည်ဆက်ကြမယ်เนาะမဆက်သေးဘူးမဆက်သေးရင် drive selection 2နဲ့သွားပြီးဆက်ပေးမယ်ဒီလိုမျိုးတစ်ခုနဲ့တစ်ခုသည် link ဖြစ်နေမှာအခုနေရာသုံးလို့ရမှာ link မဖြစ်နေတဲ့နေရာတွေဆိုလို့ရှိရင်လုံးဝသူကလုံးဝတရောင်နဲ့ဖြစ်သွားလိမ့်မယ်အရောင်သွင်းတဲ့အခါမှာပေါ့နော်အဲ့တော့လုံးဝမြင်နေရတဲ့ဒန်းချောင်းတွေကိုပဲဆွဲသွားမှာဖြစ်ပါတယ်အဲ့တော့ဒီတိုင်းလေးရသွားပြီ။နောက်ကဟာမျိုးလုံးပိတ်လိုက်မယ်။ဒီတိုင်းပေါ့။ဒါဒီကောက်ချောင်းကြီးမညီသေးဘူး။နော်မညီသေးတာဖြစ်တဲ့အခုချင်းကြီးကို justify အခုမှပြန်လုပ်မယ်။လုပ်မယ်ဆိုတော့ dress legend 2 a လေးကိုယူပြီးတော့ကွေးတာလေးတွေစပြီးလုပ်မယ်နော်။အဲ့တော့ကိုမညီသေးဘူးလို့ထင်တဲ့ဟာလေးတွေကိုညီအောင်လေးတွေကိုလိုက်ပြီးဖန်တီးပေးမယ်။ခြေောက်လေးတွေပါလေးတွေအစားပေါ့နော်။ခြေောက်လေးတွေသူ့ရဲ့အကွေးဝိုက်လေးတွေအစားပထမဆုံးစလုပ်ရမှာတော့အကုံလုံးကို move 2ကိုယူပြီးတော့အကုံလုံးကိုဆက်လက်ပေးပြီးတော့နံပါတ်1အနှက်ရောင် line ကိုအရင်ပြောင်းရမယ်အနှက်ရောင်အစင်မှန်သည်ဒီ pointer လေးဖြစ်ပါတယ်နော်သူကလောကအနှက်ရောင်အစင်မှန်ဟိုကကျတော့သူက printing အနှက်ရောင်ပေါ့ multiply mode တွေပါတယ်နဲ့သွားမှရမှာသူ original ပါတဲ့အနှက်ရောင်ကဆိုတော့နည်းနည်းလူရာလေးတွေရှိသေးလို့နော် okay တော်ပါတော့အဲ့တော့ပြီးတော့အနှက်ရောင်တွေအကုံလုံးပြောင်းပြီးသွားတဲ့အခါမှာသူ့ကိုမလုပ်ရမလဲဆိုတော့အကုံလုံးကို control g နဲ့ group ဖွဲ့လိုက်မယ်နော်group ဖွဲ့ပြီးလို့ရှိရင်ဘာမှမကြံဘူးเนาะ group ဖွဲ့ပြီးသွားရင်သူ့ကို layer ပွားလိုက်မယ် layer ပွားမယ်အပေါ်ဆုံးက layer ကိုကျတော့ outline လို့နာမည်ပေးလိုက်ကို UTLI အဲ outline လို့နာမည်ပေးပြီးတော့ lock ခလိုက်မယ်ပြီးသူ့ကိုမျက်လုံးခဏမိတ်မယ်ဒီအောက်မှာရှိနေတဲ့ layer 2ဆိုတဲ့ဟာကိုတော့ဒါက color ပေါ့ color ဆိုပြီးတော့နာမည်ပေးပြီးတော့အကုန်လုံးကို select ပေးပြီးလုံးဝ store of fear လုံးဝမထည့်တော့ဘူးအဲ့တော့လွတ်တဲ့နေရာမှာကလေးနှိပ်ကြည့်လိုက်ဘာမှမမြင်မှာမဟုတ်ဘူးဒါပေမဲ့သူ့ဘော်ပြန်သွားကြည့်လိုက်တခုကိုနှိပ်လိုက်ပြီးဆိုရင်ပြန်ပေါ်လာလိမ့်မယ်အဲ့ပေါ်လာတဲ့နေရာမှာပဲ K ကိုနှိပ်လိုက်တယ်နော် K ဆိုရဲကီးဘုတ်ကရှော့ကက်ကလေးကိုနှိပ်ပြီးတော့စပြီးလုပ်တော့မယ်ဆိုတော့အဲ့မှာဘာလဲဆိုတော့ဒီလိတ်လေးတွေအများသောအပြည့်ခနာကူကအစိမ်းရောင်လေးတွေတုံးတာများတော့ကျွန်တော်ဒီမှာအစိမ်းရောင်ရွေးလိုက်မယ်နော်အစိမ်းရောင်လေးရွေးပြီးတော့ဒီမှာဖြည့်လိုက်မယ် Okay အဲ့တော့အနှူးရင်ကတော့ပြီးမှ adjust ပြန်လုပ်မယ်ပေါ့နော်တခါလေးလုပ်လဲရတယ်တခါလေးလုပ်လဲရတယ်ဆိုတော့ဥမာဒီဘက်ခြေောက်လေးဆိုရင်နည်းနည်းလေးကိုကမှောင်ကျင်တယ်မှောင်ကျင်တယ်ဆိုရင်ဒီကောင်လေးကိုပဲသူ့မှာရှိတဲ့အစိမ်းရင်လေးတွေတွဲပြီးလို့ရတယ်အနှူးရင်ပေါ့နော်ဒါကတော့ကိုလိုအပ်တဲ့ပုံမူတည်ပြီးကိုကလည်းကိုရွေးချယ်ဖန်ပြီးလို့ရပါတယ်โอเคအဲ့တော့ဒီအန်လေးပဲထားပါတော့ဆိုတော့ဒီအန်လေးဖြစ်သွားပြီဒီကောင်ပြန်နှိပ်မယ်ကီကိုပြန်နှိပ်မယ်သူ့ရဲ့အခွန်ကတော့အညိုရောင်ပေါ့အညိုရောင်ဆိုတော့အပေါ်မှာရှိနေမဲ့ဟာလေးတွေကသူကအလင်းထိမှာဆိုတော့အညိုရောင်အလင်းပိုင်းလေးတွေထားလိုက်မယ်နော်ဒီအပြားအခွန်အလုံးကကျတော့ပို့ပြီးတော့လင်းပေးလိုက်မယ်အလေရကောင်ကျတော့နည်းနည်းလေး dark ဖြစ်တာလေးထားပေးလိုက်မယ်ဒီအန်လေးဖြစ်သွားပြီနော်အဲ့တော့မျိုးလုံးလေးကြံမယ်ကီလေးကိုနှိပ်လိုက်ပြီးတော့လို့ရှိရင်မျက်လုံးအတွက်က iron ball ကကျတော့အနှက်ရောင်ဆိုတော့ဒီကောင် iron sorry ဒီမျက်စံအနှက်ရောင်ဖြစ်မယ်နော်အပေါ်က glossy ကတော့နည်းနည်းလေး gray လေးနည်းနည်းလေးပါတာထည့်မယ်သူ့ဘက်ကဒီကောင်ကနည်းနည်းလေးပိုပြီး dark ဖြစ်မှာဆိုတော့ dark ဖြစ်မဲ့ဟာလေးကိုထပ်ပြီးထည့်မယ်ဒီကောင်ကတော့လုံးဝသူကတော့အမှန်အဖြူပဲပေါ့နော်အဖြူပဲထားပြရမှာဒါပေမဲ့နည်းနည်းလေး gray ပဲလေးနည်းနည်းလေးထားပြလိုက်ပေါ့ gray ဆိုတော့ double ကလေးနှိပ်ပြီးသူ့ကို 10% ပဲ 10% လောက်ထားပြလိုက်မယ်နော် okay
အဲ့တော့ဒီတိုင်းပြီးသွားပြီဒီတိုင်းပြီးသွားတဲ့အခါမှာသူဒီကြည့်လိုက်ပါတသက်ကြီးရလည်းအရာဖြည့်သွင်းပြီးသွားတာဖြစ်တယ်ဒါပေမဲ့ဒီဟာလည်းမဟုတ်ဘူးအောက်လိုင်းကိုမျိုးလုံးပြန်ဖွင့်ကြည့်လိုက်တော့ဒီတိုင်းလေးတွေ့မြင်ရမှာဖြစ်ပါတယ်အဲ့တော့ပြီးသွားတော့မှ locker lock ကိုပြန်ဖြိုးအောက်ကအရာဖြည့်ထားတဲ့ဟာကို locker ပြီးမှအောက်လိုင်းကိုအမှန်ကြီးပြန်တက်ပြီးသူ့ကိုဘာလုပ်မလဲဆိုတော့နည်းနည်းလေးထူပေးမယ်ထူပေးမယ်ဆိုတာက 1.5 လောက်ထားရတယ်နည်းထူတာလေးကပိုလှလို့ပေါ့နော်အဲ့ဒီပြင်ဒီမှာလှုပ်ထားတဲ့ဒီ group လှုပ်ထားတဲ့ line တွေကို regular နဲ့ and group ဖြုတ်ပြီးတော့ဒီမှာရှိတဲ့ကောင်လေးတွေကိုဒီပါဇက်ပေါ့နော်တခုချင်းစီကို uniform နဲ့ကနေပြီးတော့အခုလိုမျိုးလေးအဖျားလေးခြုံပေးတဲ့ဟာလေးတွေလိုက်ပြီးတော့လှုပ်ပေးလို့ရသေးတယ် adjust ပြန်လုပ်လို့ရတယ်ဒါပေမဲ့သူ adjust လုပ်လိုက်ရင်နည်းနည်းသေးသွားတာဖြစ်တဲ့အတွက်အတူလောက်တော့ပြန်ပြီးတော့ချီးပေးပေါ့နော် okay ဒီဘက်ကဟာလေးတွေအဖျားလေးတွေအဖျားခြုံခြုံလေးတွေဖြစ်သွားတာပေါ့နော်ဒါလေးနဲ့ဆိုလို့ရှင်အဲ့တော့ two ဒါဆိုလို့သူ two လောက်ထားပေးလို့ရတယ်ဆိုတော့ဒီနေ့လေးတော့အပြားချွန်ချွန်လေးတွေဆိုတော့ပို့ပြီးတော့လှသွားတာပေါ့ပြီးတော့မှဒီကောင်လေးကိုပြန်ပြီးတော့အားလုံးကို group ပြန်ဖွဲ့ပေါ့နော်ဒီခြေတော့ကနည်းနည်းလေးဟိုကဖြစ်နေသေးတာကာလာနဲ့ဆိုင်တာဖြစ်တဲ့အတွက်ဒီကောင်ကို group ဖွဲ့ပြီးသူ့ကိုလော့ပြန်ခဲအောက်ကကာလာကိုပြန်ယူမယ်ကလေးနှိပ် K လေးကိုပြန်နှိပ်မယ်ပြီးတော့ဒီခြေတော့ကဒီအရောက်မလို့ခြင်းဘူးဆိုလို့ရှိရင်လည်းကို sorry သူဒီအရောက်ပဲပေါ့ပြန်ထားပြီးလို့ရတယ်ဆိုတော့โอเคအဲ့တော့ဒီလိုဟာမျိုးလေးကိုကအလွယ်တကူဖန်တီးပြီးတော့အချိန်တို့တွေမှာရရှိသွားမှာဖြစ်ပါတယ်ဆိုတော့အဲ့ဒီအပြင်ကိုပြီးတော့မှသူ့ကိုဒါဆိုရင်ကြည့်လိုက်ပါသူ့ရဲ့အဲဒီမျိုးလုံးထဲမှာပါတဲ့အစင်းချောင်းလေးတွေကြတော့ဒီ original မှာအစင်းချောင်းလေးတွေကြတော့ဒါကတော့နောက်ထပ်သင်ခန်းစာတစ်ခုနဲ့ဆက်ပြီးသွားပြီးမှာဖြစ်တယ်ဆိုတော့ဒီမှာရှိတဲ့ spot လေးတွေဘယ်လိုထည့်မလဲဆိုတော့ဒီတိုင်းဆိုရင်သူကကွဲနေပြီမမြင်ရဘူးအဲ့တော့ spot လေးတွေမြင်ရဖို့အတွက် color ရဲ့အပေါ်မှာ layer အစ်တစ်ခုထည့်ယူလိုက်မယ် color ကိုပါ lock ခတ်မယ်ဒါလေးကြတော့သူကကိုသူထပ်ပြီးတော့ပွန့်တဲ့ဟာလေးတစ်ခုပေါ့ခုန spot ဆိုလေတခုခုပေါ့နော်ကို green တခုခုပေးလိုက်ဒီမှာတော့1လို့ပဲပေးလိုက်မယ်ထားပါတော့ဆိုတော့အဲ့တော့ဒီ color ကိုမျိုးလုံးခဏမိတ်မိတ်ပြီးသွားတဲ့အခါမှာ cycle shape လေးနဲ့နော်အနက်ရောင်လေးကိုယူမယ်ဆိုတော့နှာခေါင်းပေါက်ကိုတည်တံထားမယ်နှာခေါင်းပေါက်ကိုအခုလိုမျိုးတည်တံလေးနှာခေါင်းပေါက်နှစ်ခုကတော့သူကညီမယ်လေညီမယ်ဆိုတော့ order key လေးနဲ့ပွားလိုက်မယ်ကျန်တဲ့ကောင်လေးတွေကတော့ဒီဟာ two stay နဲ့ပဲ cycle shape လေးနဲ့ပဲအကြီးသေးကိုမညီဘဲနဲ့ shift key လေးတော့ဖိရမယ်နော် shift key လေးကိုဖိပြီးတော့တစ်ချက်ချင်းဒီအခုလိုလေးဆွဲသွားမယ်သူကညီစရာမလို့အဝိုင်းတစ်ဝိုင်းနဲ့တစ်ဝိုင်းညီစရာမလို့ညီလို့ရှိရင်လည်းမလှဘူးနော်အဲ့တော့သူဒီမှာပါနေတဲ့ spot အတိုင်းလေးတွေလိုက်ပြီးတော့အခုလိုမျိုးလေးဆွဲပြီးမှဖြစ်ပါတယ်ဆိုတော့ဒီနည်းကအရင်မြန်တယ်မြန်တယ်ဒီမှန်မှန်တော့ divider လုံးလိုက်တဲ့ဟာကိုသဘောတရားပါနော် pathfinder တဲမှာရှိတဲ့ divider သဘောပဲဒါပေမဲ့သူက k လေးကိုတန်းနေလိုက်ပြီဆိုတော့လည်းရတယ်ဒါကတော့ဒေချာလေးတည်သွားပြီဆိုတော့နောက်ထပ်ဟာတွေမှာလည်းအလွယ်တကူဖန်တီးနိုင်စွမ်းရှိသွားလိမ့်မယ်ဆိုတော့ okay အဲ့တော့ကာလာလေးကိုပြန်ဖွင့်လိုက်ဒီတိုင်းလေးဖြစ်သွားပြီဖြစ်သွားတဲ့အခါမှာနှာခေါင်းပေါက်နှစ်ခုကိုတည်တံဖယ်ပြီးတော့အကုန်လုံးကိုဒီကောင်ကတဂရုနော်ဒီကောင်လေးဒီအပေါ်မှာရှိတဲ့ကောင်လေးကို select ပြီး control g နဲ့ group ဖွဲ့ဒီမှာရှိတာတခုချင်းစီပေါ့ group လေးတွေ like ဖွဲ့တယ် control g နဲ့ပြီးတော့အဲ့အကောင်လေးအကုန်လုံးကိုတပြိုင်တည်း group ပြန်ဖွဲ့မယ်တခုချင်းစီကို shift key နဲ့ထောက်ပြီးနှာခေါင်းပေါက်တော့ခြံထားမယ်နော် group ပြန်ဖွဲ့တယ်ပြီးတော့လို့ရှိရင်ဘာလုပ်လို့ရလဲဆိုတော့ window ထဲမှာရှိတဲ့ transparency ဟိုအောက်မှာရှိတဲ့ transparency အဲ့မှာသူ normal ကနေပြီး over လေးတွေပါပြီးပြောင်းလို့ရတယ်ဒီတိုင်းလေးဖြစ်သွားမယ်နော်အစိမ်းပုံစံလေးတွေဖြစ်သွားမယ်ဒါမှမဟုတ်soft light လေးတွေပြောင်းပေးလို့ရတယ်ခပ်ပါပါလေးဆိုရင်နော်အဲဒီလိုပုံစံလေးတွေပေါ့ဒါမှမဟုတ်ရှင်လေသူ့ထုံးစံတိုင်း normal ကိုပဲ opacity ကို25ဒါမှမဟုတ် 13 အဲ့လောက်ထိပပလေးတွေချပေးလို့ရတယ် background ကိုတော့မျိုးလုံးပြန်ပေးလိုက်ပါဒါဆိုလို့ရှင်တော့အဲဒီနီးနဲ့အခုလိုမျိုးဒီ light လေးပေါ့နော်ဒါဆိုရင်ကိုကကောက်ချောင်းကိုဆွဲရတယ်ကောက်ချောင်းလေးကိုအရင်ဆုံးပုံညာဆွဲလိုက်တယ်ပြီးတော့မှသူ့ကိုဟိုဖတာပြန်ပြီးတော့ပြန်ကိုင်နေပေါ့ဒါဆိုလို့ရှင်ဒီနီးကအရင်မြန်တယ်အထက်ပြီးတော့ဒီအပေါ်ကသူ့ရဲ့လက်ပေါ်မှာရှိတဲ့ဟိုကြီးပေါ်မှာရှိတဲ့သူ့ရဲ့ဒီတွန်လေးတွေဘာလေးတွေကတော့ကိုယ့်ဘာနဲ့ကိုထည့်ရင်လည်းရတယ်မထည့်ရင်လည်းရတယ်ဒါကတော့ training tutorial sorry bonus tutorial ဖြစ်တဲ့အတွက်အသေးစိတ်တော့လိုက်ပြီးတော့မလုပ်တော့ကိုအသေးစိတ်ထည့်လို့လို့ရတယ်အဓိကဒီမှာပြပေးချင်တာကဒီ color ဖြစ်တဲ့နီးနဲ့တုံးလို့ရှင်ပေါ့နော် online ကိုတည်တဲ့ layer တခုပေးမယ် color ဖြစ်တဲ့နီးနဲ့တုံးမယ်ပြီးတော့ spot လေးရဲ့ shade လေးတွေဘုံမှာပြန်ထည့်မယ်ဒီနီးကအရန်လဲမြန်တယ်အရန်လဲလွယ်ကူတယ်ဆိုတော့ဒီနီးကိုရပြီဆိုလို့ရှိရင်တော့နောက်ထပ်ကို့ဟာနဲ့ကိုကို့ idea နဲ့ကို drawing လေးတွေဆွဲကြည့်ဒါမှမဟုတ်ကို့လေးချင်းချင်းနဲ့ဆိုလို့ရှိရင်လည်း Google ကနေပုံလေးတွေပေါ့ drawing sketch ပုံလေးတောင်းပြီးတော့ train ပြီးလို့ရတာဒါလုပ်ငန်းကမှအရင်အသုံးဝင်တယ်အရင်လည်းအသုံးတည့်ပါလိမ့်မယ်ဆိုတော့ okay ဒီသင်ခန်းစာလေးကိုကြည့်ပြီးသွားလို့ရှိရင်တော့အများကြီးကိုတော့ဘူးသူတွေရမယ်လို့လည်းမျှော်လင့်ပါတယ်အဲ့တော့ channel သင်ခန်းစာတွေအများကြီးလည်းဒီ MNG group ထဲမှာဆက်ပြီးတော့ train ပြီးသွားမှာဖြစ်ပါတယ်အားလုံးကောင်းမွန်ကြပါ